အားလုံးမင်္ဂလာပါဗျာကျွန်တော်ခုဗီဒီယိုလေးမှာ legal 4ကျိုးပေါ့နော်ပန်းမလို့တဲ့နည်းလမ်းလေးကိုကျွန်တော်ပြောပြပေးပါမယ်ကျွန်တော ်legal 4ကျိုးဘယ်မှာသုံးလဲဆိုရင်ဖိတ်စာတွေပေါ့နော်ဖိတ်စာမှာဆိုရင်သူကနာရေးဖိတ်စာတွေ၊မွေးနေ့ဖိတ်စာတွေဟုတ်နော်အစည်းအဝေးဖိတ်စာတွေအဲ့လိုဖိတ်စာမျိုးတွေမှာ legal 4ကျိုးစိုက်ကိုသုံးကြရများတယ်ပေါ့အဲ့တော့ဒီပန်းမပုံစံလုပ်တဲ့ပုံစံလေးကိုကျွန်တော်လုပ်ပြပါမယ်ဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ Facebook page နဲ့ YouTube channel လေးကိုကျွန်တော်ကြောင်းပြပေးခြင်းပါတယ် Facebook သုံးယူတဲ့သူတွေကကျွန်တော်ရဲ့ဒီ Gateway Computer Facebook page လေးကိုတစ်ချက် follow လုပ်ထားပြီးပို့မေတ္တာရက်ခံပါတယ် video အသစ်တင်တိုင်းသိအောင်လို့လည်း bear account လေးကိုနှိပ်ပြီးတော့မှ following မှာ favorite ကိုရွေးထားပြီးပို့ပြောခြင်းပါတယ်တကယ်လို့ YouTube channel သုံးယူတဲ့လူတွေရှိခဲ့မယ်ဆိုရင်လည်းကျွန်တော်ရဲ့ဒီ Gateway Computer YouTube channel လေးကို subscribe လုပ်ထားပြီးပို့ပြောခြင်းပါတယ်ဗီဒီယိုအသစ်တင်တိုင်းသိအောင် bear account လေးကိုလည်းနေထားပေးခဲ့ဖို့လည်းပြောခြင်းပါတယ်โอเคဒါဆိုရင်ကျွန်တော် InDesign software လေးဖွင့်ထားမယ်စာရွက်အသစ်ခေါ်ဖို့အတွက် new layer ကျွန်တော် document facing page ကိုကျွန်တော်အမှန်ကြီးဖြုတ်ထားမယ်လိုချင်တဲ့စာရွက်က legal landscape ကျွန်တော်ရွေးထားမယ်margin ကျွန်တော်ခုနပြောခဲ့တဲ့0.3 ပတ်လေပေါ့နော်ဆိုတော့ကျွန်မ0.3ပြင်လိုက်တယ်ပြီးရင် okay โอเคဒါဆိုရင်ကျွန်တော်ဒီမှာ0.3ပတ်လေ legal site တွေကျွန်တော်ရလာပြီအဲ့ဒါကိုကျွန်တော်က guideline ချဖို့အတွက်layout တွေက guideline ကိုသွားမယ်ပြီးတော့เนาะကျွန်တော်ဒီမှာ row tempo 2ပေးလိုက်မယ်jar tempo ကိုကျွန်တော်က 0.75 column ကိုလည်း2ပေးမယ် jar tempo ကို 0.75 ပြီးတိုင်းတော့ fill height 2မှာကျွန်တော်က margin ပဲရွေးပေးရမယ်ပြီးရင်ကျွန်တော် okay ဒါဆိုရင်တော့ကျွန်တော် legal sign ရဲ့ကို4ဘိုင်းပိုင်းလို့ပြီးသွားပြီပေါ့အဲ့တော့ဒီကနေစပြီးတော့ကျွန်တော်ပုံလေးထည့်ပြီးတော့မှဘောင်းလေးကျွန်တော်အရင်ဆုံးလုပ်မယ်ပေါ့နော် okay ဒါဆိုရင်ထုံးစံအတိုင်းကျွန်တော်ဒီမှာ type 2လေးယူလိုက်မယ်ဗျပြီးတိုင်းတော့ဒီထိတ်ကနေပြီးတော့မှဒီဘက်ထိတ်အထိကိုကျွန်တော်ဒီလိုလေးဆွဲလိုက်မယ်ဒီခါကျွန်တော်လိုမျိုးပေါင်လေးရဲ့ပုံစံတစ်မျိုးပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့က collect လုပ်ထားတဲ့ဒီ file လေးတစ်ခုရှိရပါတော့ဒီ file လေးကိုကျွန်တော်ကဒီထက်ကကိုလိုချင်တဲ့ပုံလေးကိုလာပြီးတော့ share ပြီးတော့လို့ရှိရင် select ပြီး copy လုပ်မယ်အဲ့တော့ဒီ file လေးကကျွန်တော်ခဏခဏပြောပါရနော်ဒီ file လေးကကျွန်တော် lesson 1မှာကျွန်တော်ထည့်ပေးထားပါတယ်ဘယ်လိုလုပ်ရလဲဆိုတော့ပြောပြပေးထားပါတယ်ဗျာနော်အဲ့ဒါလေးကြည့်ပါ okay တော့ဒီ file လေးကိုကျွန်တော်ဒီဘက်ပြန်လာပြီးတော့ဒီကောင်ကိုကျွန်တော် paste နဲ့ခေါ်ချလိုက်မယ် control v နဲ့ခေါ်လို့ရတယ်အဲ့တော့ဒါလေးကိုကျွန်တော်ဒီလိုလေးချက်ကြည့်လိုက်မယ်ပုံလေးကျွန်တော်ဒီလိုခြုံကြည့်မယ်ဆိုရင်ဒီပုံနဲ့ဒီအကွက်နဲ့ပေါ့နော်ဒီအကွက်နဲ့ဒီပုံလေးနဲ့လိုက်ဖက်မှုရှိလားသေးနေလားကြီးနေလားကျွန်တော်ကြည့်တဲ့အခါကျတော့အဆင်ပြေတယ်ဆိုရင်တော့ဒီတိုင်းပဲထားပါတော့မပြေဘူးဆိုရင်တော့သူ့ကိုကျွန်တော်ဆက်လက်ပြီးပြီဒီမှာ site ကိုကျွန်တော်ပြင်ပေးလိုက်ရုံပဲဗျနော်ပြီးတော့တော့သူ့သူ့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီ site မပြောင်းတာဖြစ်တဲ့အတွက်သူ့ကိုကျွန်တော်ကအဲ copy လုပ်လေးရတယ်ပေါ့နော် copy မလုပ်လေးရတယ်အဲ့တော့ control v လေးတွေကျွန်တော် control p ထားပြီးတော့ကျွန်တော် v လေးကိုကျွန်တော်တစ်ချက်တစ်ချက်ခောက်လိုက်မယ်နော်โอเคဒါဆိုရင်ကျွန်တော်ဘယ်လိုရမလဲဆိုတော့ control v ဒါ control v ကိုကျွန်တော်တို့ကဒီဘက်ရောက်တဲ့အထိပေါ့နော်နှိပ်သွားမယ်အဲဆိုရင်ကျွန်တော်တို့ကဘယ်လိုဖြစ်မလဲဆိုတော့ဒီကျွန်တော်တို့ပုံလေးကဒီလိုလေးဖြစ်လိုက်ပေါ့နော်ဒါပေမဲ့သူက jar ရဲ့ tempo တွေကကျဲနေပြန်နော်ဒီဟာကိုကျွန်တော်တို့ကပြင်ဖို့အတွက်ဒီဟာတွေအကုန်လုံးကျွန်တော်တို့ select ပေးလိုက်မယ်ပြီးတော့ရင်တော့ကျွန်တော်ပြင်ထည့်သွားမယ်ဆိုရင်ဒီမှာကျွန်တော် type ဆိုတဲ့ထဲမှာ character ဆိုရှိရနော်ဒါလေးကိုကျွန်တော်ခေါ်ချထားမယ်အဲအဲ့ဒီမှာဆိုရင်ဒီမှာ character spacing ရှိပါတယ်ဗျဒီ tempo ကိုကျွန်တော်ကတဲ့ဟိုတစ်ချက်နှိပ်မယ်ပေါ့နော်နှိပ်ပြီးတော့ပြီဆိုရင် keyboard က down arrow ရှိရနော် keyboard က down arrow လေးကျွန်တော်နှိပ်မယ်ဗျဒါဆိုရင်သူက tempo တွေကအနှုတ်နဲ့ပြသွားမယ်အဲ့တော့ကျွန်တော် select ပေးထားတဲ့စာလေးတွေကစိတ်သွားတော့လေကျွန်တော်တွေ့ရမယ် okay ဒီမှာကြည့်ကြည့်ပါနော်ဒီပုံမှာကျွန်တော်ပုံလေးတွေကဒီလိုလေးစိတ်သွားပြီဆိုတော့ကျွန်တော်တွေ့ရမယ်အဲ့တော့ပြီးသွားပြီဆိုရင်ကျွန်တော်ကဒါကိုသူ့ကိုထပ်ပြီးတော့ပြန်ပြီးတော့ထပ်ထည့်ရမှာပေါ့နော်ထပ်ထည့်ဖို့အတွက်ကျွန်တော်သူ့ကို select ပြန်ပေးမယ်ဆက်လက်ပြန်ပေးပြီး copy ပြန်လုပ်မယ်ပြီးတော့ဒီနောက်မှာပြန်နေပြီးတော့ control v နဲ့ကျွန်တော်တို့ဆက်ပြန်ပြီးတော့နှိပ်သွားမယ် okay ဒါဆိုရင်ကျွန်တော်တို့ဘောင်လေးကဒီနေရာကိုကွက်တိဖြစ်သွားပြီအဲ့တော့ဒါလေးကိုကျွန်တော်တို့ selection 2ယူပြီးတော့နည်းနည်းလေးပြန်ပြီးတော့ဒီလိုလေးညှိလိုက်မယ် okay ဒါအပေါ်အတွက်ကျွန်တော်တို့ရပြီပြီးတော့ရင်တော့ကျွန်တော်တို့အောက်အတွက်ပေါ့နော်အောက်ဘက်ကိုကျွန်တော်တို့ order ဖြည့်ပြီးတော့ကျွန်တော်တို့အောက်ဘက်ကိုဆွတ်ချလိုက်ခဲ့မယ်ဒါဆိုရင်အောက်အတွက်ကကျွန်တော်ဒီလိုလေးရမယ်ပေါ့အဲ့တော့ဒီဘက်ဘေးနဲ့ညာအတွက်ကိုလည်းကျွန်တော်ကတခုပွားလိုက်မယ်ဒါကိုကျွန်တော်ဒီလိုလေးလှည့်လိုက်မယ်ဒီဂရီလှည့်လိုက်မယ်ပြီးတော့ရင်ဒီနေရာလေးကိုကျွန်တော်ကတ်ပေးလိုက်မယ် okay ပြီးတော့ပိုနေတဲ့ဟာလေးတွေကိုကျွန်တော်ကအဖြတ်ပြေးဖို့အတွက်ကျွန်တော်ဒီမှာ type 2လေးကျွန်တော်ယူလိုက်မယ်ပြီးတော့ရင်ဒီ select ပြီးတော့ဖြတ်ချလိုက်မယ် okay ဒါဆိုရင်ဒီမှာ selection 2ပြန်ယူမယ်ဒီလိုထွက်နေတဲ့ဟာကိုကျွန်တော်ကဒီဘက်ကိုပြန်ခြုံလိုက်မယ်အဲ့တော့ကျွန်တော်တို့ရဲ့ပုံလေးရဒီလိုလေးရလာပြီနော်အဲ့တော့နည်းနည်းလေးလိုအပ်တာရှိလို့ရှိရင်နည်းနည်းလေးကျွန်တော်ပြန်ညှိပေးပေါ့โอเคဒါဆိုရင်တစ်ဖက်အတွက်ပြီးပြီဆိုရင်နောက်တစ်ဖက်ကိုကျွန်တော်တို့ကအော်ဒါဖြည့်ပြီးတော့ကျွန်တော်ပွားလိုက်ရုံပဲโอเ
Okay, ဒါဆိုရင်ကျွန်တော်ဒီလိုဘောင်လေးတစ်ခုရန်လာပြီ။ဒီဘောင်လေးကတော့အရင်ရိုးရှင်းလွယ်ကူပါတယ်ဗျာနော်။လွယ်လွယ်ကူကူနည်းနဲ့ကျွန်တော်လုပ်လို့ရတဲ့ဒီဇိုင်းလေးတစ်ခုပါ။ Okay, နောက်ထပ်ဒီမှာတစ်ခုကျွန်တော်ထပ်လုပ်ပြပါမယ်နော်။ဒီကောင်လေးကိုကျွန်တော်တို့ကအခု၄ခုဖြစ်နေတဲ့ဟာကိုဒီလိုအကုန်လုံးဆက်လိုက်ပေးလိုက်မယ်။ပြီးရင် Control G ဆိုတာကျွန်တော်နှိပ်ပြီးတော့ပေါင်းထားလိုက်လို့ရပါတယ်ဗျာနော်။ထပ်ပြီးတော့ကျွန်တော်ဒီဘက်ခြမ်းအတွက်နောက်ထပ်ဒီဇိုင်းတစ်ခုကိုကျွန်တော်လုပ်ပြမယ်။အဲ့တော့အရင်ဆုံးဒီ၄တောင်းဘောင်လေးတစ်ခုဆွဲဖို့အတွက်ကျွန်တော် rectangle 2ကျွန်တော်ယူလိုက်မယ်ပြီးတော့ရတော့ဒီဘောင်လေးရဲ့ဒီတောင်းနေပြီးတော့မှဒီဘက်ညာဘက်အောက်ချစ်တောင်းဒီတောင်းပြတ်ဆွဲသွားမယ်ဒါဆိုရင်ကျွန်တော်တို့ကဒီလိုပေါ့ရလာလိမ့်မယ်အခုဒီကောင်ကိုကျွန်တော်ကြည့်လိုက်တဲ့အခါကျတော့ကွက်တီကြပါဘောနော်ဒီမြင်းကိုကျွန်တော်တို့ကအခု1ပေးထားတဲ့ 1pt အတိုင်းပဲကျွန်တော်ထားမယ်ဘောနော်ဆိုတော့မပြင်သေးပါဘူးโอเคဒီပုံစံအတိုင်းပဲထားမယ်အကလေးသူ့ကိုကျွန်တော်ကနည်းနည်းလေးခုံးနေတယ်ဘောနော်နည်းလေးခုံးနေတယ်ဆိုရင်ဒီမှာ object ကcorner option ကျွန်တော်တွားမယ်အဲ့ဒီမှာမှကျွန်တော်ဒီမှာ down ကိုကျွန်တော်နှိပ်ပြီးတော့ rounded လေးကျွန်တော်ယူလိုက်မယ်ဗျဒါဆိုရင်ဒီလိုလေးခုံးရတော့တွေ့ရမယ်အဲ့တော့ဒီနေရာမှာတအားခုံးနေတယ်ဆိုရင်ကျွန်တော်က 0.1 ပေါ့နော်ကျွန်တော်ပြင်လိုက်မယ်ဒါဆိုရင်ဒီလိုလေးဖြစ်သွားမယ်အဲ့တော့နည်းများသေးတယ်ဆိုရင်ကျွန်တော်ကသူ့ဘလောက်ထားမယ်ဆိုတော့ 0.05 လောက်ထားလိုက်မယ်အဲ့သူဒါဆိုရင်နည်းနည်းလေးဒီလိုလေးပဲနည်းနည်းလေးခုံးတော့ကျွန်တော်တွေ့ရမယ်နော်ပြီးတော့တော့ okay နေမယ် okay ဒါဆိုရင်တော့ကျွန်တော်ဒီမှာဒီ down အတွက်ပေါ့နော်ဒီ၄တန်းဘောင်လေးတစ်ခုတော့ကျွန်တော်ရလာပြီပြီးတော့ရတော့ကျွန်တော်ဘာလုပ်မလဲဆိုရင် type 2လေးယူမယ်ပြီးရင်ကျွန်တော်ဒီ back down ကနေပြီးတော့မှဒီ back down အထိကျွန်တော်ဒီလိုလေးဆွဲချလိုက်မယ်ဒါကိုဒီလိုလေးချဲ့ကြည့်လိုက်မယ်နော် okay ဒါကိုကျွန်တော်လောလောဆယ်ဒီတိုင်းပဲထားမယ်ကျွန်တော်လိုချင်တဲ့ပုံလေးကိုဒီ back channel နဲ့ကျွန်တော်တို့တော့ရှာမယ် okay ဒီတစ်ခါကျွန်တော်ဒီပုံလေးနဲ့လုပ်ပြမှာဖြစ်တဲ့အတွက်ဒီပုံလေးကိုဆက်လက်ပေးလိုက်မယ်ပြီးရင်ကျွန်တော် copy လုပ်လိုက်မယ်ပြီးတော့နော်ဒီ back tail ကိုကျွန်တော်ပြန်လာမယ်ဒီမှာကျွန်တော်က right click ထားပြီး paste နေလိုက်မယ်ဒါဆိုအဲ့ပုံလေးဒီနေရာကိုရောက်လာတော့တွေ့ရမှာเนาะအဲ့တော့သူကအကြီးဖြစ်နေဒါကိုကျွန်တော်ဆက်လက်ပေးရမယ်ပြီးတော့ကျွန်တော်သူတို့ဘလောက်ပြင်လိုက်မယ်ဆိုတော့သူ15လောက်ပဲကျွန်တော်ပြင်လိုက်မယ်တည်တည်လေးပဲကျွန်တော်ထားမယ် Okay 15တော့ကျွန်တော်တည်တည်အကြီးတည်တယ်ပေါ့เนาะဒါကိုကျွန်တော်ဘလောက်ထားမယ်ဆိုတော့30လောက်ပဲထားလိုက်မယ် Okay ဒါဆိုရင်ဒီကောက်ကိုကျွန်တော်ကနည်းနည်းလေးအထဲဘက်ကိုနည်းနည်းပြန်ထည့်မယ်ပေါ့เนาะ selection tool လေးယူပြီးတော့ကျွန်တော်အဲ့လိုလေးညှိလိုက်မယ် Okay အားလုံးပြီးမှကျွန်တော်ညှိလဲရပါတယ်ဗျာเนาะကျွန်တော်ဒီတိုင်းလေးရွှေ့လိုက်မယ်ပြီးတော့တော့သူ့ကိုကျွန်တော်တို့ကဘာလုပ်မလဲဆိုရင်အဲ select type 2ပြန်ယူမယ်သူ့ select ပေးမယ်တစ်ခါ copy ပြန်လုပ်မယ်ပြီးတော့တော့ဒီနောက်ကပြန်နှိပ်ပြီးတော့ကျွန်တော် control v ဆိုတော့ကျွန်တော်ပြီးတော့နှိပ်ပြီးတော့ပွားလိုက်ယူမယ် Okay เนาะ control v နှိပ်ပြီးတော့ကျွန်တော်ပွားလိုက်မယ် Okay ဒါပေမဲ့သူကဒီကြားထဲမှာကျဲနေเนาะကျဲနေဆိုရင်ဒီဟာတွေအကုန်လုံးကျွန်တော် select ပေးလိုက်မယ်ခုနလိုပဲကျွန်တော်ဒီမှာ character spacing ကိုကျွန်တော် tempo ရှော့လိုက်မှာပေါ့ဒီ quad tail ကိုနှိပ်မယ် keyboard က down arrow လေးကျွန်တော်နှိပ်မယ်ဟုတ်ပြီနော်တစ်ချက်တစ်ချက်နှိပ်သွားလို့ရှိရင် tempo တွေကလည်းအနှုတ်ဖက်ကိုကြီးကြီးသွားမယ်အဲ့တော့ကျွန်တော်ရဲ့ပုံလေးတွေကလည်းဒီလိုစိတ်စိတ်သွားတော့ကျွန်တော်တွေ့ရမယ် okay ဒါဆိုရင်ကျွန်တော်ပုံလေးကဒီလိုလေးဖြစ်လာပြီပေါ့ထပ်ပြီးတော့ကျွန်တော်သူ့ကို copy ထည့်လုပ်မယ် copy ထည့်လုပ်မယ်နော်ပြီးတော့နောက်ကပြန်နှိပ်မယ် control v ဆိုတော့ကျွန်တော်နှိပ်ပြီးတော့မှကျန်တဲ့နေရာလေးကိုကျွန်တော်ထပ်ဖြည့်လိုက်မယ်okay ဒီနေရာမှာသူကပို့သွားတဲ့ခါကျတော့မဆန့်တော့เนาะမဆန့်ဆိုဒီမှာအပေါင်းညီလေးနဲ့ပို့လာတယ်ဗျအဲ့တော့ကျွန်တော်ဘယ်လိုလုပ်လဲဆိုရင်ဒီဂျာတွေကနှိပ်လိုက်ပါတခုခုပေါ့เนาะဂျာတွေကနှိပ်ပါ control a နှိပ်ပါသူ့ကိုကျွန်တော်နည်းနည်းလေးထပ်ပြီးတော့စိတ်လိုက်မယ်เนาะဒီဟာလေးကို character spacing လေးနည်းနည်းတိုးလိုက်မယ် okay ဒါဆိုရင်ကျွန်တော်ဒီမှာပြင်လိုက်တဲ့ခါကျတော့သူကအဲ့လိုလေးဖြစ်သွားပြီပေါ့အဲ့တော့ကျွန်တော်လိုချင်တဲ့ပုံကဒီလိုတည်တည်လေးပါမနော်အတည်တည်လေးလိုချင်တာအဲ့တော့ selection tool လေးပြန်ယူမယ်ပြီးသွားရင်တော့သူ့ကိုကျွန်တော်တို့ကဒီလိုလေးနည်းနည်းလေးကျွန်တော်တို့ခြုံလိုက်မယ်ဗျ Okay အဲ့ပြီးသွားရင်တော့ကျွန်တော်တို့ထုံးစံအတိုင်းပဲအောက်ဖက်အတွက်ပေါ့နော်ကျွန်တော်ဒီလိုလေးပွားလိုက်မယ် order phi shift phi ပြီးတော့ကျွန်တော်တို့အောက်ကိုဆက်ချလိုက်မယ်ပေါ့ဒါကိုကျွန်တော်တို့ကဒီလိုလေးညီဝအောင်ကျွန်တော်ညှိလိုက်မယ် Okay down လေးကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်ဒီလိုဖြစ်မှာပါနော်okay ဒါလေးကနည်းနည်းလေးအပြင်ရောက်နေเนาะဒီတိုင်းပဲထားလိုက်ပါဗျဒါဒီပုံမှာတည်းကဘာသူကဒီလိုဖြစ်နေတာလေเนาะ okay ဒါဆိုရင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့နည်းနည်းလေးပြီးတော့မှလိုအပ်တာလေးတွေကျွန်တော်တို့ပြန်ညှိမယ်အာပြီးတော့ရင်เนาะကျွန်တော်တို့နောက်တစ်ခုအတွက်ပွားလိုက်မယ်ပေါ့เนาะပွားပြီးလို့ရှိရင်တော့သူ့ကိုကျွန်တော်တို့ကဒီဂရီလဲ့ပေးရမယ်เนาะဒီလိုဒီဂရီလဲ့ပေးရမယ်အဲ့ဒါကိုကျွန်တော်တို့ကဒီနားလောက်ထားပေးမယ်ပြီးတော့ရင်เนาะဒီကောင်ကိုကျွန်တော်တို့ကပို့နေတဲ့ဟာပေါ့နော်ဒီအောက်ကပို့နေတဲ့ဟာတွေအကုန်လုံးကျွန်တော်တို့ဖြတ်ချမယ်ဒီမှာကျွန်တော်တို့ type 2လေးယူလိုက်မယ်ပြီးတော့ဒီဟာတွေအကုန်လုံးကို select ပေးလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဖြတ်ချလိုက်မယ်ပေါ့နော်ဒါလေးတွေအကုန်လုံးဖြတ်ချလိုက်ပါပြီးတော့နော် selection 2ပြန်ယူမယ်ဒီမှာပို့နေတဲ့
ဖန်နေတဲ့ဒီမြင်းကိုကျွန်တော်တို့ကဒီလိုလေးပြန်ဆွဲပြီးတော့အထည်ပဲပြန်ချုပ်နိုင်မယ်ဗျ။ Okay ဒါလေးကိုကျွန်တော်တို့ကဒီလိုလေးနည်းနည်းညှိနိုင်မယ်ပြီးတော့เนาะဒီဘက်အတွက်ကိုလည်းကျွန်တော်ဒီလိုလေးပွားလိုက်မယ်ပေါ့အဲ့တော့ဒီမြင်းเนี่ยကျွန်တော်ကတ်ထားလို့ရလို့ရှင်လဲကတ်ထားပြလိုက်ပါဗျာเนาะဒါဒီနဲ့ဒါကတ်နေတဲ့ပုံစံမျိုးလေးကျွန်တော်လိုချင်တာโอเคကျွန်တော်တို့အဲ့လိုလေးရလာမယ်ဒီဘက်ချမ်းမှာကြည့်မယ်ဆိုရင်လည်းကျွန်တော်ဒီလိုလေးရပြီပေါ့နော်အဲ့တော့ဒီနေမှာဒီမြင်းလေးရနေနေလေးအပြင်ထွက်နေမှာเนาะဒါကိုကျွန်တော်တို့ဒီလိုလေးနည်းလေးပြန်ညှိပေးလိုက်ပါဗျာเนาะကြည့်ကောင်းတော့အဲ့တော့ဒီဘောင်နဲ့တော့ကွက်တီကြမှာမဟုတ်တော့ဘူးเนาะဒီဟာလေးอ่ะဒါပေမဲ့ကျွန်တော်ဒီလိုပုံစံမျိုးလေးလိုချင်တာဖြစ်တဲ့တော့ပါเนาะโอเคပြီးသွားပြီเนาะကျွန်တော်ဘာထပ်လုပ်မလဲဆိုတော့ဒီမှာကျွန်တော် rectangle 2ပြန်ယူမယ်ပြီးတော့ရင်ဒီထောင်ကိုကျွန်တော်ဒီလိုနှိပ်ပြီးတော့ကျွန်တော်ဒီလိုလေးဆွဲလိုက်မယ်ဒီကမြင်းညာပုံစံကိုတော့ဒီတိုင်းကျွန်တော်ပဲဒီတိုင်းထားမယ်ဆိုရင်လည်းထားလို့ရတယ်ဒါမှမဟုတ်ကျွန်တော်မြင်းညာပုံစံနဲ့ပြင်ကျင်နေဆိုရင်လည်းဒီမှာပြင်လို့ရပါတယ်ဗျာနော် Okay ကျွန်တော်တော့ဒီလို line တွန်းပုံစံမျိုးလေးနဲ့ထားမယ်အဲ့အတွက်ကျွန်တော်ဒီလိုလေးလုပ်လိုက်တာ resolution 2ယူမယ်ဒါအောင်နည်းနည်းလေးကျွန်တော်တို့ပြန်ညှိလိုက်မယ်ဒီဘက်ထောင်းလည်းအဲ့တိုင်းပဲကျွန်တော်တို့ကြည့်ပြီးတော့ကျွန်တော်နည်းနည်းလေးညှိလိုက်မယ်โอเคဒီမြင်းအနေနဲ့သေးနေတယ်ထင်လို့ရှိရင်ကျွန်တော်တို့တို့အဲသူ့ရဲ့နည်းနည်းလေးကျွန်တော်တို့ကပြင်လို့ရတယ်ဒီမှာအထူပါတန်ဖို့ကျွန်တော်ဥမာ2လောက်ထားလိုက်မယ်ပေါ့ဒါဆိုရင်ကျွန်တော်တို့ဘောင်လေးကဒီလိုဖြစ်လာပြီဒီဘောင်ကိုအကြီးတော့ကျွန်တော်မလုပ်ဘူးเนาะဒီလိုတည်တည်လေးလုပ်ချင်တာโอเคဒါဆိုရင်အားလုံးပြီးသွားရင်เนาะဒီဘောင်တွေအကုန်လုံးဒီလိုဆက်လက်ပြေးလိုက်မယ်ပြီးသွားရင်ကျွန်တော် control G ဆိုတော့ကျွန်တော်နှိပ်မယ်ဒါဆိုရင်ဒီဒီဇိုင်းလေးကျွန်တော်တို့ရမယ်เนาะဒါလေးကိုကျွန်တော်တို့နှိပ်ပြီးတော့ဒီဘက်ကိုအထည်ပဲနည်းနည်းရွှေ့လိုက်မယ်ပေါ့เนาะဘာလဲဆိုတော့ကျွန်တော်တို့မှဒီဘက်မှာနည်းနည်းလေးလွတ်နေတာဖြစ်တဲ့အတွက်ဒါကိုဘောင်ဒီထဲကွက်တီချောင်းကိုကျွန်တော်နည်းနည်းလေးရွှေ့လိုက်မယ် Okay ဒါဆိုရင်တော့ဒါကတော့ကျွန်တော်တို့ဒီမှာ legal လေးချို့ကိုကျွန်တော်တို့ဘောင်ခတ်တဲ့ပုံစံလေးပေါ့เนาะဒါကြီးပုံစံလေးနှစ်မျိုးလုတ်ပြရတယ်ဗျ Okay ဒါဆိုရင်ဒီဟာကိုကြီးပြီးတော့လုတ်တယ်မလို့ထင်ပါတယ်ဗျအားလုံးကျေးဇူးပါ